ခရိုင်းနီတက်ဆိုင်2024နှစ်ရာသီမှာကျွန်တော်တောင်းခဏခဏတက်ဖြစ်တယ်ခဏတက်မဲ့တောင်းတက်လန်းက Screaming Cat and Iceberg Lake လူကနေတက်နေတာပါဒါပထမဆုံးမြင်ရတဲ့ view point ပေါ့မြင်ရတဲ့ရေကန်ကြီးက Whistler မြို့မှာရှိတဲ့ Green Lake ဆိုတဲ့ရေကန်ကြီးအဲ့နေရာမနက်9နာရီလောက်စပြီးတော့တောင်းစတက်တာပေါ့စတက်တဲ့ချိန်မှာမြူတွေအုပ်နေရပေါ့နော်။ကောင်းကင်ကတိတ်ပြီးတော့ clear မဖြစ်ဘူး။ဒီတောင်တလန်ရဲ့တချို့လမ်းတွေက mountain bike စီးတဲ့လမ်းပေါ့နော်။အဲတော့တောင်ပေါ်ကနေစပိန်နေနဲ့အချိန်နဲ့ဆင်းလာတာတွေကြုံရတတ်တယ်။ကျွန်တော်တို့အင်းနေသွားတော့တောင်ပေါ်ကနေစပိန်နဲ့ဆင်းလာတာတယောက်ပဲတွေ့ခဲ့ပါလေ။အဲတယောက်ကလွဲပြီးတော့ခဏတောင်တက်တာအစားအနေအဆုံးထိဘယ်သူမှမတွေ့ခဲ့ဘူး။ကျွန်တော်ရဲ့ကျွန်တော်တငယ်ချင်းရဲ့သူ့အမရဲ့၃ယောက်ပဲပေါ့နော်။ဒီတောင်တလန်တစ်လျှောက်မှာအခုလိုဒီကိုင်းနေပါချိန်နေတဲ့အမွေးပွားတွေအစိမ်းအောင်မြင်နေအများကြီးတွေ့ခဲ့တယ်။အကျွန်တော်တကယ်ကျမ်းမပြောတာဒီဟာတွေကတကယ်လို့တောထဲမှာလုံးဝစားစရာမရှိရင်စားလို့ရတယ်တဲ့မိုးရွာပြီဆိုရင်ဒီအမြင်တွေကရေတွေဆုတ်ထားတယ်ပေါ့အဲ့နေရာတော့အဲ့ဒီအမွေးတွေကချောင်းနေတယ်ပေါ့နော်အဲ့ဒါတွေကိုလုံးချီပြီးတော့ဆုတ်ကင်လိုက်ရင်ဘာနဲ့သွားတူလဲဆိုတော့ညီမကြီးကညီမကြီးမှာအိုးတွေတိုက်တဲ့သဘုတ်ဦးနဲ့ပုံစံချင်းသွားတူတယ်လမ်းတစ်လျှောက်မှာဘယ်ရီသီးတွေအများကြီးတွေ့တယ်ဒီသီးတွေကဈေးမာရောင်နဲ့ဘလူးဘယ်ရီလိုပုံစံမျိုးပေါ့ဒါပေမဲ့သူကအရိုင်းပေါ့နော်စားလို့တော်တော်ကောင်းတယ်ချိုချိုလေးကျွန်တော်တကယ်ကျမပြောတာကတော့ဒီအဖြူအောင်သီးနဲ့အနီရောင်သီးကအစိတ်ရှိတယ်ပေါ့နော်စားလို့မရဘူးတဲ့ဒါတစ်တောက်ငတ်တွေဖောက်ထားတဲ့အပေါက်တွေပေါ့ဒီတောင်တလန်တစ်လျှောက်မှာရေကန်တွေအများကြီးတွေ့ခဲ့တယ်ချို့ဟာတွေကလည်းသေးသေးလေးတွေပေါ့အဲ့ဒီရေတွေကရေသေးတယ်အဲ့တော့ချင်းတွေအများကြီးပေါက်တာပေါ့နော်အဲ့တောင်တလန်တစ်လျှောက်ချင်းတွေတော်တော်အကိုက်ခံရရတယ်လမ်းလျှောက်ရင်ချင်းတွေတောက်လျှောက်ရိုက်နေရတာခုကျွန်တော်တို့ Screaming Cat Lake ကိုရောက်ပါပြီဘာလို့ Screaming Cat လို့ခေါ်တာလဲဆိုတော့ဒီမှာမြေပေါ်မှာကြီးလိုက်ရင်ကြောင်တကောင်အော်နေတဲ့ပုံစံမျိုးပေါ့မြူတွေဆိုင်နေလို့ရေကန်ကိုကောင်းကောင်းတော့မမြင်ခဲ့ရဘူးပေါ့ဒါပေမဲ့ရေပြင်ပေါ်မှာမြူလေးတွေတွားနေတာတိမ်နေလို့ပဲဒီနေ့တောင်တလန်းမှာအဓိက highlight က iceberg lake ပေါ့နော်အဲ့ဒီ iceberg lake ကိုရောက်ဖို့အတွက်အခုကျွန်တော်တို့လာတဲ့ screaming cat and iceberg lake လူကနေလာမဲ့အစားတခြားတောင်တလန်းရှိတယ်ပေါ့နော်အဲ့ဒီတောင်တလန်းကသွားမဲ့ဆိုရင်တလန်းနဲ့သွားတလန်းနဲ့ပြန်ချင်းတူတူအတွင်းရောက်တာပေါ့ကျွန်တော်တကယ်ချင်းကအဲ့လိုတလန်းနဲ့သွားတလန်းနဲ့ပြန်မသွားချင်ဘူးပေါ့နော်ပြင်းစရာကောင်းနေဆိုပြီးတော့သူက loop လို့သွားချင်တာနဲ့ကျွန်တော် screaming cat and iceberg lake လူကနေလာခဲ့ပါတယ်အဲ့တော့စဝိုင်းလို့ပတ်ပြီးသွားတဲ့အတွက်တောင်တလန်းအကုန်နီးပါးလောက်က view တွေမထက်ဘူးပေါ့ဒါပေမဲ့ပိုဝေးသွားတာပေါ့နော်ကျွန်တော်တို့အဲ့နေရာအစအဆုံး30 km လောက်တောင်တက်ခဲ့ရတယ်ဒါပေမဲ့သူ့ရဲ့ application မှာပြထားတာတော့အစအဆုံး 20.1 km elevation gain က 1221 meter ပေါ့အဲ့ဒီ application မှာလည်း review တွေရေးထားတယ်အဲ့ဒီ 20.1 km ဆိုတာမှားနေတယ်ပေါ့နော်အဲ့ထက်ပိုပြီးတော့တောင်တက်ရတယ်ပေါ့မြူတွေကတဖြည်းဖြည်းနဲ့တော့ကင်းစင်သွားပါပြီနေကင်းဘက်ရောက်ရင်တော့နေထွက်လာမှာပါတောင်တလန်းအစားအနေဒီ screaming cat lake ကိုရောက်တော့ကျွန်တော်တို့ရဲ့ခီးစဉ်အစားအဆုံးရဲ့၄ဘုံ၃ဘုံလောက်တော့ပြီးသွားပြီပေါ့နောက်ထပ်၃ဘုံကြီးအောင်ကျန်သေးတယ်ဒီတောင်တလန်းတစ်လျှောက်မှာရေကန်တွေအများကြီးတွေ့တယ်အဲဒီရေကန်တွေကရေသေးတွေပေါ့နော်ရေတွေကမရွေ့ဘူးတောင်မွားရေခဲတွေနွေရာသီအရေပျော်လို့ရေတွေဒီနေရာမှာလာပြီးတော့ကျန်နေတဲ့ပုံစံမျိုးပေါ့အဲ့တော့ဒီရေကန်တွေမှာချင်းတွေအများကြီးပေါက်တယ်ပေါ့နော်အဲ့တော့တောင်တလန်းတစ်လျှောက်ချင်းတွေအရန်အကိုက်ခံရတယ်တောက်လျှောက်လမ်းလျှောက်နေနေချင်းတွေကိုရိုက်နေရတယ်အဲ့ဒီတောင်တက်ပြီးအိမ်ပြန်လာတော့ဒီကိုယ်လုံးချင်းဘူးတွေအများကြီးပဲအဲ့ဒီရေကန်တွေကဗီဒိုထဲမှာကြည့်ရင်တော့အရန်လာတယ်ပေါ့နော်ပကြီကားလေးကြာနေရပဲအပြင်မှာတော့ချင်းမွေးမြူတွေလောက်တဲ့ရေကန်ကြီးလိုဖြစ်နေတာရေကန်တစ်လျှောက်ချင်းတွေတဝီဝီနဲ့ကိုနာမှာပြန်နေရက်နေလို့မရအောင်ပေါ့နော်တောက်လျှောက်ကိုလှုပ်နေရတယ်ကျွန်တော်ဆိုဗီဒီယိုရိုက်နေလို့ဒီခါလေးကျတော့လက်ကအရန်ကြီးလှုပ်လို့မရအောင်အဲ့တော့ချင်းတွေကအကြိုက်တွေ့တာပေါ့နော်သူ့ရဲ့နှုတ်သီးနဲ့တောက်လျှောက်ကိုစိုက်ပြီးတော့စုံနေတော့တာချင်းရန်ကိုက်တော့အမှန်ဆိုရင်လက်ရှိရင်ကြီးဝတ်ထားရင်ပိုအဆင်ပြေတာပေါ့ချင်းတွေကိုက်လို့မရအောင်ဒါပေမဲ့အိန္ဒိယရာသီဥတုကလည်းတော်တော်ပူတယ်အိန္ဒိယလက်ရှိနဲ့တောင်တက်ရင်ချွေးတွေအများကြီးထွက်မယ်ချွေးအများကြီးထွက်ရင်ရေတွေအများကြီးတောက်ရမယ်ကျွန်တော်ထည့်လာတဲ့ရေကလည်းကုန်သလောက်ဖြစ်နေပြီဆိုတော့ရေလည်းအရန်တောက်ချင်တာနဲ့ကျွန်တော်စွတ်ကျင်နေပဲချင်းကိုက်ခံပြီးတော့လမ်းလျှောက်နေတာပေါ့တွေးတဲ့ရေတွေကလည်းရေသေးကန်တွေကရေတွေဆိုတော့တိတ်မတောက်ချင်ဘူးရေတွေကတော့ကြည်နေရပဲဒါပေမဲ့ကျွန်တော်တကယ်ချင်းရဲ့အမအကိုမေးကြည့်တာသူကအရင်တော့ဒီတောင်တက်ခီးစင်းတွေကိုတိုးလုပ်ပူရတဲ့သူဆိုတော့ဒီတော်တွေတောင်တွေအကြောင်းကောင်းကောင်းသိတာပေါ့နော်အဲသူပြောပြတာဒီရေသေးကန်တွေကရေတွေကိုမတောက်သင့်ဘူးပေါ့နော်ဘာလို့လဲဆိုတော့ဒီခါလေးကြာရင်ဒလိမ့်ဆန်တွေရဲ့မစင်းတွေရေကန်ထဲမှာရှိတတ်တယ်ဒီခါလေးကြာရင်ဒလိမ့်ဆန်တွေရေကန်ထဲမှာသေထားတာတွေရှိတယ်ပေါ့နော်အဲတော့ဘက်တီးရီးယားတွေရှိနိုင်တယ်ပေါ့တောက်ချင်တောင်ပေါ်ကကြာတဲ့ရေတွေတောင်ကြားရေတွေကိုတောက်ရတာပို့ပြီးတော့အဆစ်ဖြစ်တယ်လို့ပြောလို့ကျွန်တော်လည်းအဲဒီတောင်ကြားရေတွေတွေ့ဖို့အတွက်ရှေ့ဆက်ပြီးတော့လမ်းလျှောက်နေပါတယ်ဒီတောင်တလန်းကသေချာလဲအမှတ်သားတွေလောက်ထားတယ်တောင်တလန်းကလည်းပြောစောက်ကြည့်အရင်ဆိုးတဲ့ထဲမှာမပါဘူးပေါ့နော်အဲ့ဒါကိုခဏဘာလို့တယောက်မှမတွေ့လဲမသိဘူးအဲ့နေ့ကတော့ဗုဒ္ဓဦးနေ့တက်ဖြစ်တာပေါ့ weekday မို့လို့ပဲလူတွေမလာကြရလား weekend ဆိုရင်တော့လူတွေစီမလာတော့မပြောတတ်ဘူး
ီနေရာမှာဆိုရင်ကြောက်တွေတော်တော်မိုက်တယ်သူကအပြားအပြားလိုက်လေတေချာဖြတ်တောက်ထားသလိုမျိုးအဲ့ဒီကြောက်ပုံတွေထဲမှာအခုလိုတော်ပန်းပင်လေးတွေအများကြီးပွင့်နေတာဖြူရောင်အဝါရောင်ပန်းရောင်ခရမ်းရောင်အယောင်ဆုံးပဲလမ်းတစ်လျှောက်ရေကန်တွေအနည်းဆုံး10ကန်လောက်ရှိတယ်မြန်မာများတော့အထူးဆန်းမဟုတ်တော့ဘူးအဲ့ဒီရေကန်တွေကိုဗီဒီယိုရိုက်ချင်လို့ရေကန်သားသွားလိုက်ရင်ချင်းလေးကကိုနောက်ကိုပါလာကြလို့ရေကန်တွေနားတော့သိမသွားချင်တော့ခဏလေးဒီနေရာကိုလာတာဆိုလို့ကိုရီ3ယောက်ပဲရှိတာဆိုတော့ချင်းလေးကကိုရီနောက်ပဲလိုက်တော့တာပေါ့ဒီပင်လေးဆိုရင် Christmas တစ်ပင်လေးနဲ့တူတယ်ဒီတောင်တလန်းကမြင်ရတဲ့ view တွေကအမျိုးမျိုးပြောင်းနေရပါတော့တချို့နေရာကြီးကျတော့ကြောက်ပုံကြီးတွေဖြစ်သွားလိုက်ရေကန်တွေတွေးလိုက်မြက်ခင်းစိမ်းကြီးတွေဖြစ်သွားလိုက်တောပန်းတွေအများကြီးတွေးလိုက်အမျိုးမျိုးပြောင်းနေရပေါ့ခဏနေကြရင် Iceberg Lake ဆိုတော့ရေခဲတွေတွေ့ရမယ်ပြန်အပြန်လဲမှာရေကွန်း3-4ခုလောက်ရှိရလို့လည်းပြောတယ်အဲ့တော့ခဏကျွန်တော်တို့အဝိုင်းပပတ်လေတောင်တလန်းနဲ့တက်တာတော်တော်တန်တယ်လို့ပြောရမှာပေါ့နော် view တွေအမျိုးမျိုးမြင်ရတယ်နောက်ဆုံးမှာကျွန်တော်တောင်ကြေး running water ကိုတွေ့ပါပြီခုနတွေ့ခဲ့တဲ့ screaming cat lake ပြီးရင်ဒီရေကန်ကြီးကလည်းတော်တော်ကြီးတယ်ပေါ့နော်နာမည်သိချင်လို့ကျွန်တော် Google မှာရှာကြည့်တာဒီရေကန်ကနာမည်မရှိဘူးဒီတောင်ကုန်းတိုင်းတက်သွားပြီးတော့ဟိုဘက်ရောက်လို့ပြန်ဆင်းလာရင် iceberg lake ကိုရောက်ပါလိမ့်မယ်အဲ့ဒီနေရာကတော့လူတွေအလားများတဲ့နေရာပေါ့ခုဆိုရင်ကျွန်တော်တို့ဟိုဘက်ချမ်းမာရှိတဲ့တောင်ကြီးကိုလမ်းမြင်နေရပြီ။တောင်ပေါ်မှာနင်းနေကြွက်ကြွက်ကြရှိနေသေးတယ်။ပြီးတော့ဂလေးဆီယာတွေလည်းရှိတယ်။အဲ့ဒီဂလေးဆီယာတွေကနေရေတွေအရေပြောလာပြီးရေကုန်တွေနေနဲ့တောင်အောက်ကိုစီးနေတာပေါ့။အဲ့ဒီရေခဲတွေရှိတဲ့တောင်ကြီးကိုမျက်လုံးနဲ့သာလမ်းမြင်နေရတာတကယ်လမ်းလျှောက်တော့တော်တော်လေးလျှောက်ရသေးတယ်။ဒါပေမဲ့ view ကောင်းကောင်းမြင်နေရပြီဆိုတော့စိတ်ကအရန်တက်ကြွနေတော့ခြေလမ်းတွေပို့ပြီးတော့တွက်လာတယ်။ view တွေမရှိဘဲနဲ့လမ်းလျှောက်နေရရင်တောင်တက်ရတာအပြင်းစရာကြီးပေါ့နော်။ကျွန်တော်ဒီနေ့ထဲမှာဘာလို့တောင်ခဏခဏတက်ဖြစ်တာလဲဆိုရင်ကျွန်တော်တကယ်ချင်းဆိုရင်ကျွန်တော်ထက်9နှစ်လောက်အသက်ကြီးတယ်ပေါ့သူမှဆိုရင်ပိုပြီးတော့အသက်ကြီးသွားပြီပေါ့ဒါပေမဲ့သူတို့တွေကကျွန်တော်ထက်ပိုပြီးတော့တန်ပါတယ်ပိုပြီးတော့မြန်တာပေါ့နော်တောင်တက်ရင်ကိုထက်အသက်ကြီးပြီးတော့ကိုထက်ပိုပြီးတော့ fit ဖြစ်တာပေါ့သူတို့ကဒီမှာအမွေးဒီမှာကြီးတာလဲပါတာပေါ့နော်ပြောချင်တာဒါကလုံယူလို့ရတယ်ပေါ့ကျွန်တော်တို့အာရှလူမျိုးတွေတော်တော်များများရဲ့ lifestyle က sedentary lifestyle လို့ခေါ်တာပေါ့အဲ့ဒါလဲကျွန်တော်သူနာပြုကြောင်းတက်မှာအဲ့ဒီအသုံးအနှုန်းကိုသိတာပေါ့နော် sedentary lifestyle ဆိုတာက physically အရင် active မဖြစ်ဘူးလှုပ်ရှားမှုတွေတိတ်မရှိဘူးပေါ့ဥပမာဆိုရင်ယုံလုံးလုပ်တဲ့သူတွေပေါ့နော်ကွန်ပျူတာရှေ့မှာထိုင်နေအင်းရောင်းရင် TV ကြည့်တယ်သွားစရာရှိရင် cycle လေးစီးသွားလိုက်တယ်ကားလေးမောင်းသွားလိုက်တယ်လေ့ကျင့်ခန်းလုပ်တာတွေတိတ်မရှိဘူးပေါ့အဲ့လို lifestyle နဲ့နေကြတာများတာပေါ့အဲ့တော့တော်ယုံတန်ယုံလေကားတက်တာတွေတောင်တက်တာတွေဆိုရင်အမောမခံနိုင်တော့ဘူးပေါ့နော်နှလုံးကအားနည်းသွားတာပေါ့ဒါပေမဲ့အဲ့ဒါတွေကပြင်ယူလို့ရတယ်လေ့ကျင့်လို့ရတယ် train လို့ရတာပေါ့နော်အဲ့လိုမှလုံးမယူဘူးဆိုရင်အသက်အရွယ်ကြီးလာတာနဲ့များပို့ပြီးတော့စိုးပဲရှိတော့တာပေါ့အဲ့ဒီ sedentary lifestyle နဲ့ပတ်သက်တဲ့ယောဂတွေရနိုင်တော့ပေါ့နော်ဥပမာအဝါလွန်တာတို့နှလုံးသွေးကြောချင်းယောဂတို့စီးကြိုသွေးတို့လေဖြတ်တာစတဲ့ယောဂတွေရဖို့အခွင့်အရေးတွေပိုများသွားတာပေါ့ဒါလည်းကိုနေတဲ့အတိုင်းအဝိုင်းမှာမှမူတည်တာပေါ့နော်ကိုနေတဲ့အတိုင်းအဝိုင်းမှာလူတော်များများလည်းဒီလို sedentary lifestyle နဲ့နေရဆိုရင်သတိထားမိမှာမဟုတ်ဘူးပေါ့ခုလိုကျွန်တော်ဒီနိုင်ငံရဲ့လူတွေနဲ့အတူတူခီးတွေထွက်တောင်တွေတက်တော့မှဒါကိုကသူတို့နဲ့ရှင်တော်တော်လေးလှုပ်ယူရအောင်မဲ့ train ယူရအောင်မဲ့ဆိုတာသိလာတာပေါ့အဲကြောင့်မလို့ဒီနိုင်ငံမှာတော်တော်များများလူတွေအသက်ရှည်ကြတယ်ပေါ့နော်အသက်80အသက်80ဆိုရင်တန်တန်မာမာကြီးတွေနဲ့သွားနေကြတော့မယ်လူတိုင်းတော့မဟုတ်ဘူးပေါ့ဒါပေမဲ့တက်တန်းရပြောရမယ်ဆိုရင်ကနေဒါမှာဆိုရင်လူတွေကအသက်ပိုရှည်ကြတယ်ပေါ့နော်ကျွန်တော်ညီမကြီးမှာလူတွေအသက်60အသက်80လောက်ရှိပြီဆိုရင်ဒါယောဂတွေတော်တော်အဆုံးပြီပေါ့နော်အဲ့ဒါကျွန်တော်ခုနပြောတဲ့ sedentary lifestyle နဲ့လည်းဆိုင်တာပေါ့ကိုဘယ်လိုနေလဲကိုဘာတွေစားလဲ
လှုပ်ရှားမှုဘယ်လောက်ရှိလဲကိုနေထိုင်တဲ့ပတ်ဝန်းကျင်ကဘယ်လိုလဲလေထုညံ့ညံ့တာတွေပြီးတော့ stress တွေဘယ်လောက်များလဲကိုနေတဲ့နိုင်ငံရဲ့ကျန်းမာရေးစနစ်ကဘယ်လိုရှိလဲဘူတူတာဘယ်လောက်ရှိလဲအဲ့ဒါတွေအားလုံးနဲ့သက်ဆိုင်တာပေါ့ကျွန်တော်ဒီနိုင်ငံကိုစရောက်တုန်းကလူတွေပြောကြတယ်ပေါ့နော်တရက်ကိုခြေလမ်းဘယ်လောက်ရှိလဲကျိုးဆိုရင်ကတရက်ကိုခြေလမ်း2000ရှိတယ်1000ရှိတယ်ပြောကြတော့ကျွန်တော်ဒီလူတွေတော်တော်အားနေရလောက်ဆရာမရှိဘူးကိုခြေလမ်းတော့ကိုထိုင်ပြီးတော့ရည်နေတယ်ဆိုပြီးတော့ကျွန်တော်ထင်ငယ်ဘူးတယ်ပေါ့ခုနောက်ပိုင်းကျွန်တော်လည်းအသက်နည်းနည်းရလာတော့ကိုလည်းစိတ်ဝင်စားလို့ကျွန်တော်ဖုန်းထဲမှာကိုရဲ့ဒီရက်ခြေလမ်းဘယ်လောက်ရှိလဲဆိုတာသိချင်လို့ Google Fit နဲ့ track လုပ်ကြည့်တာပေါ့နော်တီကြတော့မှန်မင်းမထင်ပါဘူးဒါပေမဲ့အချမ်းမင်းတော့တီတာပေါ့အဲ့ဒါကျွန်တော်ရဲ့တရက်ခြေလမ်းက4500နေပြီးတော့5000လောက်ပဲရှိတယ်အဲ့တော့ကျွန်တော်ရဲ့ lifestyle က sedentary lifestyle နဲ့မှပါသွားတယ်ပေါ့နော်ဒီမှာကြည့်မယ်ဆိုရင်လူတစ်ယောက်ကတရက်ကိုခြေလမ်း1000လောက်လမ်းလျှောက်သင့်တယ်ပေါ့5000နဲ့အောက်ဆိုရင် sedentary လို့သတ်မှတ်တယ်5000ကနေ8500ထိကို low active လို့သတ်မှတ်တယ်8500နေပြီးတော့1000ထိကို तू က somewhat active ပေါ့နော်1000ကျော်သွားရင်တော့သူက active လို့သတ်မှတ်တာပေါ့12500ကျော်သွားရင် high leaf active ပေါ့အဲ့ဒါနဲ့ကျွန်တော်တကယ်ချင်းကိုမေးကြည့်တာဒီလောက်လမ်းလျှောက်တာမြန်နေရတရက်ကိုခြေလမ်းပေါင်းဘယ်လောက်လျှောက်ဖြစ်သလဲပေါ့အဲ့သူပြောတာသူက1000ဝဲကနေ2000လောက်လျှောက်ဖြစ်တယ်လို့ပြောတယ်အဲ့ဒါကြောင့်မို့လို့လည်းအခုထိကျွန်တော်ထက်အသက်ကြီးပေမဲ့လည်းအရန်ကိုမြန်အရန်ကိုတွတ်နေတာပေါ့နော်ပြီးတော့ခုလိုတောင်တက်တာလည်းသူ့အတွက်ကမြေပြင်တစ်ခုမှလမ်းလျှောက်နေရသလိုမျိုးပဲလုံးဝအေးဆေးပဲပေါ့ကိုကသာတောင်းနေတက်ပြီးတော့မောဟိုက်နေတာဒါတော့ကျွန်တော်တောင်းတက်နေနေဘူးဒတာရအောင်ပြောပြတာပါလူတိုင်းမှာတော့ကို lifestyle နဲ့ကိုရှိတာပေါ့နော်ဒီနေရာကြီးကဂျိုင်ဝမ်ကြီးလို့ဖြစ်နေတာပေါ့တောင်တွေပပတ်လေဝင်းရံထားတာဒီထဲထဲကိုဝင်လာတော့ကိုကတိကျကဘာကြီးတစ်ခုကိုရောက်နေတယ်လို့ပဲပတ်ဝန်းကျင်မှာမြင်ရတဲ့ဟာအကုန်လုံးကအေယာမာကြီးတွေပေါ့ပြီးတော့ဒီမှာဘယ်သူမှမရှိစိတ်ထဲမှာမသိရင်လာပေါ်တော့တခြားဂျိုးတွေပေါ်မှာလမ်းလျှောက်နေရတဲ့ feeling မျိုးiceberg lake ဆိုပြီးတော့ Google မှာရှာလိုက်ရင်ဒီနေရာလေးကိုတွေ့ပါလိမ့်မယ်ရေပြာအိုင်ကြီးရဲ့ပေါ်မှာလက်ကျန်နှင်းပုံကြီးရဲ့ဒီရေတွေက glacier နေပြီးတော့ရေပျော်ပြီးကျလာတဲ့ရေတွေမို့လို့ရေတွေကပြနေတာပေါ့ဒီရေတွေကိုတောက်ရင်တော့ glacier water စစ်စစ်ကိုတောက်ရမှာပေါ့ကျွန်တော်လည်းရောက်တုံးရောက်ခိုက် glacier water ကိုအဝအတောက်ခဲ့ပါတယ်iceberg lake ထဲကရေတွေကတောင်အောက်ကိုအခုလိုဆင်းသွားတာပေါ့ခဏနေကျွန်တော်တို့ရေစီးကြောင်းလမ်းတိုင်းပဲတောင်အောက်ကိုဆင်းပါပiceberg lake ကနေစီးလာတဲ့ရေစီးကြောင်းပြီးပပတ်လည်းမှာခုလိုတော်ပန်းမင်းနေအများကြီးပေါက်နေရတွေ့ခဲ့တယ်။ပန်းနေရာအဖွင့်သေးနေလို့ဗီဒီယိုထဲမှာတိတ်မပေါ်ဘူး။ပြင်မှာတော့ပန်းနေရာတော်တော်လာတယ်။
ဒီလိုတစ်ပင်အကြီးတွေမရှိတဲ့ကွင်းမြင်ကြီးမြက်ပင်တွေပန်းပင်တွေအပင်ပူလေးတွေပေါက်နေတဲ့ကွင်းမြင်ကြီးကိုအင်္ဂလိပ်လိုခေါ် meadow လို့ခေါ်တယ်။ဒါလည်းကျွန်တော်တောင်တွေတက်မှဒီသုံးနှုန်းကိုသိတာ။ပြန်တော့အစင်းကြီးပဲမို့လို့တော်တော်လေးတက်တာတယ်တကယ်လို့ကွာကျွန်တော်တို့လာတဲ့အတိုင်းလူနဲ့မလာဘူးဆိုရင်ကပါကင်ကနေဒီနေရာကိုလာပြီဆိုရင်ခုမြင်နေရတဲ့အတိုင်း iceberg lake ကိုရောက်ဖို့အတွက်မမတ်ကြီးတက်ရမှာပေါ့နော်ကျွန်တော်တို့ကအလာတော့ကတခြားလမ်းကြောင်းကနေလာတာဆိုတော့အဲ့လောက်ကြီးမတက်ခဲ့ရအောင်ပြီးတော့ဒီနေရာရောက်တော့လည်းကွာအစင်းပဲဖြစ်သွားတာဆိုတော့အပြန်ခီးမှတော်တော်လေးတက်တာပါလေဒီနေရာမှာလူတွေလာပြီးတော့ကမ်ပိန်းလုပ်ကြရတယ်ထင်တယ်။အိမ်သာတော်ဒီမှာကောင်းကောင်းလေးတစ်ခုစောက်ထားတာ။ခုကျွန်တော်တို့ကားပါကင်ကိုဥတီပြီးတော့လမ်းလျှောက်နေပါပဲ။အပြန်ခေးမှလည်းရှုခင်းတွေတော်တော်လာတယ်။အထူးသဖြင့်ဒီသစ်ပင်အကြီးကြီးတွေပေါ့ခဏလေးဆိုရင်ရေတခုနေလာအောင်မယ်။ကျန်တဲ့မှာရေကုန်3ခုလောက်တွေ့ခဲ့တယ်။တချို့တွေ ice blade ကိုသွားဖို့အတွက်ဒီလမ်းအနေလာတယ်ပေါ့နော်။ပြီးဒီလမ်းပဲပြန်လာပေါ့။ကျွန်တော်တို့တပတ်ကြီးပတ်ပြီးလာတာမဟုတ်ဘူး။ကျွန်တော်တို့ကြတော့ဒီလမ်းကိုအပြန်မရောက်တာပေါ့။အလားတူက screaming cat lake ကိုတွေ့ခဲ့တာပေါ့။ရေလုတ်ကဒီလမ်းကြောင်းတိုင်းလာမယ်ဆိုရင်တော့အတော်ရောအပြန်ရောဒီလမ်းပဲ။ဟိုဘက်က screaming cat lake ကိုတော့ရောက်မှာမဟုတ်ဘူး။ခုကျွန်တော်တို့ဆင်းလာတဲ့တောင်တလန်က19 mile creek trail လို့ခေါ်တယ်။အဲ့ဒီတောင်တလန်ကကားပါကင်ကနေပြီးတော့ခုနကကျွန်တော်တို့ရောက်ခဲ့တဲ့ ice blade lake ထိသွားတာပေါ့။ကျွန်တော်တို့လာတဲ့လမ်းလို့တပတ်ကြီးမပတ်ဘူးပေါ့။
ျွန်တော်တို့မနက်9နာရီကစပြီးတော့တောင်းတက်တယ်။ညနေ9နာရီလောက်မှာကားပါကင်ကိုပြန်ရောက်ပါမယ်။စုစုပေါင်း10နာရီတက်ခဲ့ရပါတယ်။ဒီကားပါကင်ထဲမှာတွေ့ခဲ့တဲ့အိမ်ကြီးတွေတော်တော်မိုက်တယ်။အိမ်တွေတော်တော်များအခုလိုတစ်တုံးကြီးတွေနဲ့အကြီးကြီးတွေစောက်ထားတာ။နေရာနဲ့သူစောက်ထားတဲ့ပုံစံနဲ့ကအရန်လိုက်ဖက်တာပေါ့။